္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။အခုချိန်မှာဖျားရှင်နှုတ်ကပတ်တော်ကိုကျမတို့တဖန်ပြန်လည်ပြီးဆင်ကျင်ကြပါစို့။ကျမတို့တမန်ကျမ်းစာတော်မြတ်ထဲကတရှူ10ရောက်အကြောင်းတော့ကျမတို့လူတိုင်းကြားဘူးကြတယ်။ကျမတို့ဒီအထက်ကနေမှနော်။ရှာမွာအကြောင်းကိုကျမတို့ကြားဘူးကြသည်လား။ဒါပြင်မကသေးဘူးနှုတ်ကပတ်တော်ထဲကရှာဖက်ကာလက်ဤကလာအောရှေတို့ပါလတိတို့နော်။အများကြီးပဲအဲ့လူတွေနာမည်တွေကိုခုနောက်ပိုင်းလူတွေကတိတ်မသိတော့ဘူး။ဒါပေမဲ့ကျမတို့အဲ့ဒီအထက်ကမှတရှူတွေအထက်ကမှယောရှုနဲ့ကာလက်ကိုတော့လူတိုင်းမှတ်မိနေကြပါတယ်။ကျမတို့လူတိုင်းသင်ခန်းစာယူစရာအနေနဲ့ကျမတို့ပြောနေကြပါတယ်။ဒါပေမဲ့ဒီနေ့မှာတော့ဘာအကြောင်းပြောချင်လဲဆိုတော့ဒီယုံကြည်ချင်းကင်းမဲ့တဲ့တရှူတွေအကြောင်းနော်အဲ့ဒီတရှူ10ရောက်အကြောင်းကိုပြောပြချင်ပါတယ်။ကျမတို့ဆက်ပြီးဒီတရှူအကြောင်းလေးကိုကျမတို့မစင်စားခင်ခဏလေးဝိညာဉ်တော်ကိုခေါ်ပေးကြရအောင်။တန်ရှင်မြင့်မြတ်ပြီးသားသမီးရောက်စတိုင်ကိုချစ်တော်မူသောဖဖျားဤချိန်တိုင်းအတွက်ကိုရရှင်ကိုကျေးဇူးတင်ပါတယ်။ဤနှုတ်ကပတ်တော်ထဲမှာတရှု10ရောက်အကြောင်းကိုကျမတို့လေ့လာခြင်းအပြင်ကျမတို့ရဲ့အတ္တတာမှာဝิญဉ္ဇီတိဆောက်เสียဖြစ်စေဖို့ကိုရရှင်ဖျားကောင်းကြီးပေးတနာတော်မူပါ။ကျွန်တော်ကျမတို့အတ္တတာ၌တန်ရှင်သောဝิญဉ္ဇီတော်နှင့်ပြည့်ဝစေပါမည်အကြောင်းတပည့်တော်ခရစ်တော်၏နာမကိုသာလျှင်အမိပြု၍ယိုသည်စွာဆုတောင်းဆက်ကပ်အပ်နှင့်ပါれဖာ။အာမင်။ချစ်တော်မိတ်ဆွေတို့ဒီယုံကြည်ခြင်းအားနဲ့တဲ့တရှု10ရောက်အကြောင်းကိုနီးအမျိုးမျိုးနဲ့ကျမတို့လူတွေဟာဆိုရင်ပုံဖော်ကြတယ်ကျမတို့ပြောကြတယ်နော်သူတို့ဟာဆိုလို့ရှိရင်ဒီသွားရောက်ပြီးတရှုပြူရမယ့်အခါမှာသူတို့ဟာဆိုလို့ရှိရင်အင်မတန်မှစိတ်တက်ကြစရာအကြောင်းတွေကိုသူတို့ပြန်လာပြီးအစီရင်ခံကြတာကိုတွေ့ရပါတယ်နော်သူတို့အကြောင်းကိုကျမတို့လေ့လာတဲ့အခါမှာဆိုရင်သူတို့ဟာဆိုရင်သူတို့ရဲ့ကိုယ်ပိုင်ခွန်အားကိုပဲသူတို့အားကိုးတယ်ဆိုတဲ့အကြောင်းကိုတောလျာကျမ်းခန်းကြီး73အငယ်31မှာကျမတို့တွေ့ရှိနိုင်တယ်။ဒါကြောင့်သူတို့ကဘာပြောလဲဆိုတော့ထိုပြည်သားတို့ကိုငါတို့မတိုက်နိုင်သူတို့ဒီငါတို့ထက်သာ၍အားကြီးကြတယ်လို့သူတို့ပြန်လဲပြောတာကိုတွေ့ရပါတယ်။နောက်ဒုတိယချက်အနေနဲ့ကဖျားသခင်ရဲ့နှုတ်တော်ထွက်ကိုသူတို့ဟာဆိုရင်လက်တွေ့ကြကြတံပြန်ခဲ့တာကိုတွေ့ရပါတယ်။ငါတို့စူဇန်တို့ပြည်ဒီမိမိသားတို့ကိုဖြစ်စီတက်ဤဆိုပြီးသူတို့ဟာဆိုရင်ညင်းညူပြောဆိုတာကိုကျမတို့တွေ့ရှိနိုင်ပါတယ်။နော်ဒါပြင်မကတည်းကတကယ်မှဆိုရင်ဖျားသခင်ကပြောထားရယ်နော်ထွံ့မြောက်ရအခန်းကြီး3အငယ်10မှာဆိုရင်နို့နှင့်ပြားရည်စီတော်ပြီလို့ပြောခဲ့ပါတယ်အဲ့နေရာကိုနော်အဲ့နေရာကိုပြောခဲ့ပေမဲ့သူတို့ဟာဆိုလို့ရှိရင်သွားတွေ့တဲ့အခါကျတော့နော်ဖျားသခင်ရဲ့ကြိုတင်စီမံခြင်းတွေကိုသူတို့မထီမဲ့မြည်ပြုတယ်။အဲ့ဒီတိုင်းပြည်ရဲ့အကြောင်းနဲ့ပတ်သက်ပြီးသူတို့မကောင်းချောင်းတွေကိုပဲသူတို့ဟာဆိုရင်သူများကိုပြန်လဲပြီးတရင်ပေးတာကိုတွေ့ရပါတယ်။နောက်စတုတ်ထက်အချက်အနေနဲ့သူတို့ရဲ့စိတ်ထဲမှာဘာလဲဆိုတော့အနှုတ်လက္ခဏာဆောင်တဲ့အခြေအနေတွေကိုပဲသူတို့တွေ့တယ်။နော်သူတို့မကောင်းတဲ့အရာတွေကိုပဲသူတို့ပုံကြီးချဲ့တယ်။ဒီကနေ့ကျမတို့ရဲ့အသက်တာမှာကောအဲ့ဒီတရှူတွေလိုမျိုးကျမတို့ဖျားရှင်နော်ဖျားရည်နဲ့ပတ်သက်ပြီးတော့ဝิญဉ္ဇဉ်ရာနဲ့ပတ်သက်ပြီးကျမတို့ရဲ့အသက်တာမှာကောဒီလိုမကောင်းတာတွေ negative အမြင်တွေပဲကျမတို့တွေ့နေသလား။ဒီကနေ့ကျမတို့ခံစားရတဲ့ကောင်းကြီးကျမတို့ဘလို့ပုံစံမျိုးရေတွက်နေတယ်လဲကျမတို့ခံစားရတဲ့ကောင်းချီးကိုကျမတို့သူများကိုဘလို့ sharing လုပ်နေတယ်လဲသူတစ်ပါးဟာကျမတို့ကိုကြည့်ပြီးတော့စိတ်ပျက်စရာအနေထားမှာပဲဖြစ်နေသလားဒါကိုကျမတို့ဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်နော်သူတို့ဟာဆိုလို့ရှိရင်ဘလို့မျိုးပုံကြီးချက်ပြောလဲဆိုတော့သူတို့ရှင်းမှာငါတို့ဒီနှံကောင်ကဲ့သို့ဖြစ်တယ်တဲ့နော်သူတို့ဟာဆိုလို့ရှိရင်ဘလောက်အထိကြောက်လဲဆိုလို့ရှိရင်ဟာဟိုလူကြီးရဲ့အကောင်တွေအကြီးကြီးသူတို့နဲ့ရှင်းလိုက်ကျွန်တော်တို့ကနှံကောင်တတာပဲရှိပါတယ်ဆိုပြီးတော့သူတို့ဟာဆိုလို့ရှိရင်ကြောက်စိတ်တွေဝင်နေကြပါတယ်เนาะဒါကိုတောလျာကျန်ခင်းကြီး73အငယ်33မှာကျမတို့တွေ့နိုင်ပါတယ်ဒါကြောင့်မလို့ကျမတို့ရဲ့နှလုံးသားထဲမှာမယုံကြည်မှုဝင်ရောက်လာမယ်ဆိုလို့ရှိရင်အဖြစ်သဘောနဲ့ခါတီးခြင်းတွေဟာဆိုလို့ရှိရင်ဝင်ရောက်လာမှာဖြစ်ပါတယ်ကျမတို့ဟာဆိုလို့ရှိရင်စိတ်ဓာတ်ကြဆင်းမှုတွေဝင်ရောက်လာမယ်စိတ်ဓာတ်ကြဆင်းတွေဝင်ရောက်လာပြီဆိုတာနဲ့အရာရာကျမတို့ရဲ့အသက်တာဟာဆိုရင်အဟန့်အတားတွေခလုတ်ကသင်းတွေကိုပဲကျမတို့တွေ့ကြုံရမှာဖြစ်ပါတယ်ဒါကြောင့်ဒီကနေ့ကျမတို့ရဲ့အသက်တာမှာကျမတို့ဘလို့ပုံစံမျိုးကျမတို့တိဆောက်နေကြသလဲမယုံကြည်မှုဟာဆိုလို့ရှိရင်ကျမတို့ဖယားသခင်ရဲ့ဂုံစက်တီရေကိုညှို့နှွမ်းစေပါတယ်ဖယားသခင်ရဲ့ဂုံတော်ကိုညှို့နှမ်းစေပါတယ်เนาะဒါကြောင့်မလို့ကျမတို့ဟာဆိုရင်အရာရာဖယားသခင်အားဖြင့်တတ်နိုင်တဲ့သူတွေဆိုတာကိုဖြစ်ဖို့အရေးကြီးပါတယ်တခခုကျမတို့ဟာဆိုရင်ဘာဖြစ်ဖြစ်ကျမတို့မှာအားကိုးစရာမရှိညှို့လင့်ချက်မဲ့တဲ့အသက်တာမျိုးကျမတို့ယုံကြည်သူသားသမီးတွေအသက်မရှင်ဖို့ရန်အတွက်အရေးကြီးပါတယ်နော်ဒီမှာဆိုလို့ရှိရင်တောလျာကျမ်းအခန်းကြီး14အငယ်17မှာဗာပြောထားလဲဆိုတော့
ဤလူမျိုးသည်အဘယ်မျှကာလပတ်လုံးငါကိုမယုံမသိပြုကြလိမ့်မည်နီသူတို့၌ငါပြခဲ့ပြီးသမျှသောနမိတ်လက္ခဏာတို့ကိုမြင်တော်လဲအဘယ်မျှကာလပတ်လုံးငါကိုမယုံပဲနေကြလိမ့်မည်နီဒီကနေ့ကျမတို့ရဲ့အသက်တာမှာကောကျမတို့တွေးကြုံနေရတဲ့အရာတွေတွေးကြုံနေရတဲ့ပြဿနာတွေဟာကျမတို့အတွက်ထိတ်လန့်စရာတွေပဲဖြစ်နေသလားဖခင်သခင်ကျမတို့ကိုပို့ဆောင်ခဲ့တယ်ကြော်လွားစေခဲ့တယ်ဆိုတာကိုကျမတို့သတိမရကြတော့ဘူးလားဒါကိုကျမတို့ပြန်လဲဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်เนาะဒါပြင်မကတည်းကကျမတို့ရဲ့ကြောက်ရွံ့မှုမယုံကြည်မှုတွေဟာဆိုလို့ရှိရင်ねဖရာသခင်ရဲ့ဂုံတော်ကိုညှိုးနှွမ်းစေတယ်တဲ့ဒါပြင်မကတည်းသူတပားတွေအတွက်ထိမိလဲเสียဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းဆက်လက်ပြီးဖော်ပြထားပါတယ်ဒါကြောင့်မလို့ဒီကနေ့အပြတ်သဘောဆောင်တဲ့ကျမတို့ရဲ့စိတ်နေစိတ်ထားတွေသူတပားကိုမကူးဆက်ဖို့ရန်အတွက်အရေးကြီးပါတယ်ယုံကြည်သူသားသမီးဖြစ်ပြီးတော့ကျမတို့ရဲ့ဘဝမှာလုံးဝမျှော်လင့်ခြင်းမဲ့နေတဲ့အသက်တာမျိုးမဖြစ်ဖို့ရန်အတွက်ဖခင်သခင်အလိုရှိပါတယ်ဆိုတဲ့အကြောင်းကိုမိษွေတို့ကိုထပ်မံဝေငှချင်ပါတယ်နော်မယုံကြည်ခြင်းဟာဆိုလို့ရှိရင်ဖခင်သခင်ကျမတို့ရဲ့အသက်တာမှာပါဝင်မှုမရှိဘူးအောင်မြင်ခြင်းကိုကျမတို့ဟာဆိုလို့ရှိရင်မကြိုးပမ်းကြတော့ဘူးလားဒီလိုအနုလက္ခဏာဆောင်တဲ့အတွေးတွေကိုကျမတို့ဒီကနေ့ခေါင်းထဲကနေဖယ်ထုတ်လိုက်ပါဖရာသခင်ဟာဆိုလို့ရှိရင်ကျမတို့နဲ့အမြဲတမ်းအတူတူရှိပါတယ်။ဒီတရှိုးတွေလိုမျိုးစိတ်ပြက်စရာတွေကိုပြန်မပြောဘဲနဲ့ဖရာသခင်အပြင်ကျမတို့တိုက်နိုင်မယ်ဆိုတဲ့စိတ်ဓာတ်မျိုးကျမတို့အရာရာကိုရင်ဆိုင်တတ်တဲ့သူတွေဖြစ်နိုင်ဖို့ဖရာသခင်ကကျမတို့ကိုအလိုရှိပါတယ်။ဒါကြောင့်ဒီကနေ့ဒီချိန်ရစပြီးကျမတို့ရဲ့အသက်တာမှာခရစ်တော်အပြင်အရာရာကိုကျမတို့တတ်ဆွမ်းနိုင်တယ်လို့ကျမတို့စိတ်ထဲမှာခံယူပါတွေးသည်များအရာအလုံးကိုအပြည့်သဘောဆောင်တဲ့အရာမျိုးကျမတို့မတွေးဘဲနဲ့ခရစ်တော်အားဖြင့်ကျမတို့တတ်နိုင်တယ်ဆိုတဲ့ယုံကြည်ခြင်းမျိုးထားရှိပါလို့အားလုံးကိုအားပေးချင်ပါတယ်။အရောက်စီတိုင်းပေါ်ဖတ်ဖြားရှင်ကောင်းကြည့်ပေးပါစီရှင်။